မင်္ဂလာပါရှင်ဒီကနေ့ကတော့ငစိမ့်တဲ့မဆူတဲ့ပြည့်မဆက်လန်ကလေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ရှင်ပရလောကနဲ့တရှုဇလန်တွေကပြည့်မန်လို့ပြောလိုက်တဲ့အခါယုံကြည်တဲ့သူရှိသလိုမယုံကြည်တဲ့သူတွေကပို့ပြီးတော့များနေတတ်ပါတယ်တချို့ကလည်းလက်တွေ့မှယုံကြည်တတ်ကြတဲ့လက်တွေ့သမားတွေတချို့ကြတော့လေအထောက်အထားခိုင်လုံမှအင်တင်တင်နဲ့လက်ခံလိုက်ကြတဲ့သူတွေလည်းရှိခဲ့ပူပါတယ်ပရလောကဆိုတာကတော့တကယ်ရှိပါတယ်အဝေးကြီးကနေရှောက်မကြည့်ပါနဲ့ကိုပတ်ဝန်းကျင်မှာပရလောကဆိုတာရှိနေတယ်တခြားလောကတစ်ခုပါပဲဒီလိုပရလောကတွေမှာဖြစ်တည်နေကြတဲ့ပိတ္တာဘုံပရလောကသားတွေရဲ့ရှောက်လန့်တာအကူညီတောင်းတာစားနောက်တာတွေကိုလည်းကြုံရဘူးတဲ့သူတွေမနေပါဘူးတရှုနာမည်ကြီးတဲ့ပုဂ္ဂိုလ်တွေအစားဒီလိုအဖြစ်မျိုးပရလောကနဲ့ဆိုင်တဲ့အတွေ့အကြုံတွေသူတို့တွေ့ကြုံခဲ့ရပူပါတယ်လက်တွေ့ဖြစ်ခဲ့ဘူးတဲ့ယုံကြည်ပါတယ်လက်ခံကြပါတယ်လို့ဖွင့်ဟပြောလာတဲ့သူတွေကလည်းကြားနေမြင်နေရမှာပါပဲမျက်စိနဲ့မမြင်ရတိုင်းကိုယ်တိုင်းမကြုံဘူးတိုင်းလက်မခံဘူးဆိုတဲ့သူတွေအတွက်ကတော့ဒီလိုအဖြစ်ပြက်တွေကတော့ဇလန်းအဖြစ်ပဲထင်ကျန်ရနေစေမှာပါငားတွေငားတွေလက်ဆက်တယ်နော်ဟေးဒီမဲအလေးလေးပြေးတယ်နော်အမကြီးငားတွေအားပေးကြပါအောင်တန်နေနော်တဏီကုံဈေးတန်းထဲမှာမိသားစုအတွက်အရှင်ကုံရုံးကန်ရင်တာသက်ယုံထဲမှာအရှင်ကုံနေခဲ့တယ်ငစင်းတယ်မှာမြင်းမြင့်ဆန်တယောက်ကအခုလဲသူ့ရဲ့ငါးတွေရောင်းကုန်အောင်အော်အော်ပြီးတော့အပြိုင်ဆိုင်ကိုမိခေါ်နေလိုက်တာပေါ့မြင်းမြင့်ဆန်ရဲ့အသက်ကတော့50ကျော်နေပြီငငယ်ရွယ်ရွယ်နဲ့မုတ်ဆူမဖြစ်ပြီးသားသမီးကမထွန်းကားတဲ့အတွက်တူရီတူမမောင်နှမတွေနဲ့ဆွေမျိုးသားချင်းတွေအပေါ်မှာပို့ပြီးတော့တန်ရုံးစင်တွင်နေမိတာပေါ့လူတွေပြောကြတယ်တန်ရုံးစင်တွေနှွေးအောင်လို့တယောက်ထဲနေနေကြတယ်တယ်အဲ့လိုပြောကြတဲ့သူတွေကိုယ်တိုင်ကရောတကယ်တန်ရိုးစင်တွေပြတ်နိုင်ပြီလားတကယ်ရောတယောက်တည်းနေနိုင်ပြီလားဆိုတာကတော့မြင့်မြစ်ဆန်းတကယ်မသိပါဘူးသူအတွက်ကတော့လူဖြစ်လာပြီးမှဆွေရည်မျိုးရည်အတိုင်းဝိုင်းတွေရည်နဲ့စီစီလုံးလုံးလေးမနေနိုင်ရရင်တော့လူဖြစ်ရကြုံမနဲ့တလို့အထီးကျန်တလို့ပေါ့အဲ့ဒီလိုဘဝကြီးနဲ့အသက်ရှင်ရမှငွေတွေဘလောက်ပဲရှိရှိဘဝကြီးကဟာတာတာနဲ့မပြည့်စုံတလို့ခံစားရပါတယ်ဒီလိုအသက်ရွယ်မှတော့နောက်ထပ်အိမ်အောင်ပြုဖို့စိတ်ကူးမရှိတော့ကိုစားချင်တာစားမယ်ငွေရှာမယ်သုံးချင်တယ်လို့သုံးမယ်မိသားစုအတွက်လိုအပ်တာတွေကိုဖြည့်ဆည်းပေးမယ်ဒီလိုလေးနဲ့ပဲရုန်းကန်နေရတာကလူပိသားနေပြီးတော့ဘဝအတိတ်ပဲရှိနေလာပါပြီတခါတလေလူတွေကခတ်တယ်ငါးညီနန်းတွေနဲ့လူတွေရှုပ်ထွေးနေတဲ့နေရာကြီးတွေမှာအာကုတ္တအလုပ်တွေလုပ်ပြီးငွေရှာနေရတာဘာဖြစ်တယ်ညာဖြစ်တယ်နဲ့ပေါ့တကယ်ဆိုရင်ကိုရီလိုမျိုးပဲတာငါရောက်နေရတဲ့သူတွေဆိုတာသူတို့လိုတာငါစားကျင်ကြတဲ့သူတွေရှိနေလို့စီးပွားရေးပြုတ်ဖြစ်နေကြတာပေါ့လေလောကကြီးမှာတစ်လောကလုံးတသက်လို့စားကြည့်ပါလားဈေးထဲမှာတာငါယုံဆိုတာကတော့ဘယ်ရှိနေတော့မလဲရောင်းပီးနေတဲ့သူတွေကိုတော့ကျေစုမတင်ကြပဲငရေကြီးတယ်ငရေသေးတယ်နဲ့ဝေဖန်ပြောနေကြတဲ့သူတွေဆိုတာကလည်းဒုနဲ့တယ်ပါပဲမြင့်မြင့်ဆန်လေးလေးနှစ်သမီးအရွယ်ကလေးကဆိုရင်အခုဆိုရင်ကတော့အသက်တာ50ကျော်နေပြီပေါ့အထိုင်များတာကြောင့်ရဲ့အစာအတော့တောင်းညံတာရဲ့ကြောင့်ပုံစံကတော့ဝဝပူပူလုံလုံနဲ့ရွှေရီကတော့တကူလုံးအပြည့်စင်ထားသေးတယ်မျက်နှာပေါက်ကတော့စိုးတယ်လို့စကားပြောရင်လည်းနှုတ်ကလည်းနေနေကြံတတ်တယ်လုံနေတဲ့အလုံးနဲ့လည်းဆိုင်သေးတာကိုစိတ်ထားလေးကတော့စိတ်ပုတ်ကြတွေဘာတွေမရှိတော့သူနဲ့လုပ်ငန်းတူတဲ့သူတွေထဲမှာတော့စိတ်ထားကောင်းတဲ့သူလို့ဆိုရတဲ့အချိန်မှာပါပါတယ်ဘလောက်စိတ်ထားကောင်းကောင်းလူတစ်ယောက်ကတော့အပြောအဆိုမတတ်တဲ့အခါဆဲသက်လို့ဖြစ်တတ်တယ်ဆိုတဲ့စကားပုံကတော့မြင့်မြင့်ဆန်းကိုရည်ညွှန်းထားပုံရပါတယ်ဒီလိုနဲ့တာငါးစေးထဲမှာတော့မြင့်မြင့်ဆန်းအတန်ဆာဆာလေးကနေ့တိုင်းလွှမ်းမိုးထားစေပေါ့တနေ့တော့မြင့်မြင့်ဆန်းဟာကဆူးမိုးမောင်ကြလာတဲ့နေ့တနေ့ကြုံလာခဲ့ရပါတယ်။အဲဒီနေ့ကစပြီးတော့မြင့်မြင့်ဆန်းရဲ့အတန်ဆာဆာကလေးကမြင့်မြင့်ဆန်းဈေးရောက်နေကြနေရာကလေးကလည်းလေဟာသွားခဲ့ရတယ်လို့ဆိုရမယ်။က
干松木瑞嘎萨丁开的一些嘎，明年三十嘎年，看来是不一些嘛。变了你咋个？一日你咋嘛？你变路天嘛嘞？刚才奶奶母子路骗你啦呢？一边你咋一些么好骗呢？谁等米罗？谁先到里古得人？一边嘛？谁白白一些嘛？谁这个出出心？两斤个里的苦的要嘛呗？蓝色里的一些木，一些刻片片的，这红土忙出来的，还来嘎的子呢，混蛋米里哟。嘎嘎罗一些呢，蛋米路，明明山这里来来家大肉马呗。可那个一些呢，毛来的嘎嘎，明明山哥蛋米的蛋哦，一些些些么弟弟呗，蓝马宝马乱生来家大的，明明山古龙宝古直接大把的嘞。一日闹马嘎罗，嘎嘎罗出也大的。哈，嘎在大比嘿，玩他咋玩他？嘎的猫穿么皮鞋呢？好明克里啊，对大比穿呢，在哪把嘞？嘿，两把毛刚进的窟窿，别干的样，嘎在看他呀啦呗，就是要刚来打，啪啪。啥嘞？只要这把阿蛋瑞呢，这只龙嘎罗露瑞这嗡嗡呢，出起咋啦不？哎的一车妈妈，明明三门提着独立巴拉罗，明明三阿卓什么刚撇咋的路，咪打苏古嘞，将家来家嘞。么家看嘎呗，爷瑞要拉比罗，阿老西西这个有嘞。头脑嘛，嘎的妈瑞古嘞，盘口大嘞。明明山阿郎古罗，那一股女的布拉希达阿佩的佩嘎，龙眼瑞照照亮亮那边，对别的路旁里人呢，在多咋的？照来照西阿呗，阿位阿啥阿样？阿天的张里呢，老位拉啥瑞达么巴乌索因嘎罗，第六个明明山巴鲁索比，被杜嘎嘛，对么表奶老的提巴呗。明明山也乌光的窟窿嘎嘞，嘎冷不嘛？别想你比罗，看那古嘎嘞，有五十只人高路，阿大瑞嘎嘞背你比，石头嘎表面只人高你的，明尼阿嘞独立道嘛，就有嘞新大比，这怕嘎嘞，明明山阿转弯嘞，什么高撇比，给有那大米咋啦不？一片片追嘎，面山路那啦，身家被攻略的拉罗没得，明明山也一片片个里嘎，这拉老家多罗，路里嘎罗明明表表长片多大比例，路熟人得得话苗嘎嘞，没略得咋嘞，不温馨嘎罗，路只要过路人，个有难得咋嘞，古来咋罗，对面拉口人，不路老没熟人个追不得咋嘞，偏要只要不顾阿姑打得咋嘞。老板家罗嘞，这个人随随便便老奶奶读书啦，沙巴拉巴嘞。他讲嘞，不要心家罗，阿米人得里个不过，得里他咪咪咋不，阿米马扎开拉姆好巴啦。塞嘎的马苏嘞，公婆家嘞没看那边没，过脚子一转家罗，得一米几拉巴不。阿真别伢么扎在一边，不问这马家嘞，老老了啥呢？现在你参加的都是几百亩，第一按天家你做几步，没做啥真多的，路的八万八百。古早几家嘞，路里天家路只要亩，地两生阿仔，婆婆爸爸里呢，好拿地拿塞家内来，屋里也拿来呢，没马古银子都话别来，在那里里古阿半片熟的钢筋呢，阿些可里多毛来呢，你伢你伢生你比。明妈老爹都个习惯阿奶，可话的老古老家人，上奶奶的尼姆娃阿家英格里退嘛，里面尿嘎罗，等你等你，变变变变阿老老爷，等你等你，下来下来，到来呢，苏米家古没事不啵？哎，东西苏拉嘎嘞，哎，那的苦这比苏格勒个，别个不如个巴拉曼么地嘞，阿妈路巴呗。地家嘞，克里个木塔边咯，都卡阿婆都卡身边，啥嘞不生不露冷阿容嘞。克里个嘞，早年嘞学书咯，早些个对木公路多地阿婆，这里这里木苏米嘞一边，你太木高那路，一步路阿大路苏言嘞，一过车个阿都比啥嘞阿妈，你奶奶里呢，多是来阿来打把呗。不如呗，骗你把戏，一拿五十六的古早机家罗，
ူအလုတ်ကလေးကိုပုံလဲမကြိုးစားသလိုလျှော်လဲမလုပ်ပါဘူးသူလုံမြေအတိုင်းကိုပဲပုံမှန်လေးဆက်လုပ်နေဖြစ်တယ်တကောင်ကျွတ်ကူကျော်ကြီးကတော့ငငယ်ရွယ်ရွယ်မှာတရက်ကွက်သေးသူနဲ့အိမ်အောင်ကြပြီးနောက်အရင်လူပြိုတုန်းကလိုဆောက်လုပ်ရေးလုပ်ငန်းတွေမှာလိုက်ပြီးတော့နေစာမလုပ်ဖြစ်တော့ဘူးသူတတ်နိုင်သလိုစုဆောင်ထားတာလေးတွေနဲ့စိုက်ကားလေးတစ်စီးဝယ်ပြီးတော့ဒီမိသားစုဘဝကလေးကိုတည်ဆောက်နေခဲ့တာအခုဆိုရင်တော့သူတောင်အသက်40ဆွန်းဆွန်းနဲ့ရောက်လာပြီဘဝကမတူတောင်းပေမဲ့အချိန်တန်ရင်ထမင်းဝိုင်းလေးထဲမှာစုံနေရတယ်။ဒါနဲ့ရှစ်စနီးတဲ့မျက်နှာလေးတွေကိုမြင်ရတာနဲ့တင်သူ့အသက်ကတော့ပြေဆုံးနေပါပြီ။သူအမြဲပြောနေကြစကားလေးတစ်ခုရှိပါတယ်။ဘဝဆိုတာရှမ်းသာဖို့မလိုဘူးမိသားစုတစ်ခုမှာနှွေးထွေးကျင်နာရှိခွေမှုမရှိရင်ဘလောက်ပဲရှမ်းသာရှမ်းသာဘလောက်ပဲပညာတတ်ပါစေသူတို့နှလုံးသားထဲကပြည့်စုံနေနှွေးထွေးတယ်ဆိုတဲ့ခံစားချက်ကိုရှာတွေ့မှာမဟုတ်ဘူးတဲ့ဘလောက်ပဲစည်းကြီးတဲ့ထမင်းဝိုင်းတွေမှာဘလိုမျိုးနမယ်ကြီးဟင်းတွေစုံလင်ပါစေအနည်းဆုံးတော့ကုရှိရတဲ့မိသားစုမရှိဘဲတယောက်တည်းစားရတဲ့ညစာကအိဆက်နေမှာပါမိသားစုတွေစုံစုံလေးလေးနဲ့စားတော့ရတဲ့ထမင်းစာဝိုင်းကလေးကဟင်းဆိုလို့ငပိရီတစ်ခွက်တည်းရှိနေရင်တော့ဘလို့ပဲစားစားတယောက်မျက်နာတယောက်ကြည့်ပြီးဖြစ်လာတဲ့ပီတိအရှင်ကလေးနဲ့ထမင်းလဲမိန်တယ်လို့ရှင်းရှင်းမြတ်တာနှွေးထွေးမှုတွေနဲ့လွှမ်းရှုံနေတဲ့ထမင်းဝိုင်းကလေးမှုအယားယားပြည့်စုံနေပြီပဲလေဒီစကားလေးကိုကုကျော်ကြီးမူးတဲ့အခါပို့ပြီးတော့ပြောတတ်လေတယ်သူပြောသလိုမှန်သိန်းတလောက်ကတော့မှန်ပါတယ်ကုကျော်ကြီးလိုလူစင်းကြီးတယောက်ကလူချမ်းပေမဲ့လည်းနှလုံးသားနှူးတဲ့သူတွေထဲမှာပါတယ်ဆိုတာကတော့လက်ခံရပါမယ်ကုကျော်ကြီးကထူးခြားတဲ့အဆက်ကလေးတွေလည်းရှိသေးတယ်သူကတော့တဏီကုံအလုတ်လုံနေတဲ့အချိန်ဆိုရင်အရက်လုံးဝမတောက်သလိုတခြားဆိုင်ကားဆရာတွေကမှနည်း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 လောက်ခူးတောက်ထားထက်ကြသေးတယ်အဲ့ဒီအဆက်ကတော့ကုကျော်ကြီးကတော့ဆန်ထားလောက်ပါတယ်ဒါပေမဲ့အလုတ်တွေပြီးပြီလားအလုတ်တွေပြီးလို့စိုက်ကားသိမ့်မဲ့အချိန်ညဘက်ရောက်ပြီဆိုရင်ကတော့အရက်ကိုတောက်နိုင်တဲ့ limit တစ်ခုရောက်တဲ့အထိရေလေတောက်တတ်တယ်နောက်ပြီးတော့သူကမူလာရင်လည်းဘသူ့ကိုမှမရစ်တတ်ဘူးသူ့ဘာသာပဲတိတ်တိတ်ကလေးစိုက်ကားလေးနင်းပြီးတော့အိမ်ပြန်တတ်တယ်ဘာပြဿနာမှလည်းမရှာဖြစ်သလိုဘသူနဲ့မှလည်းရမဖြစ်ဘူးကုကျော်ကြီးကတော့တော်တော်လေးကိုအနီအေးတဲ့သူတယောက်လို့အကြံဖြင့်သတ်မှတ်လို့ရပါတယ်ကိုကျော်ကြီးတို့စိုက်ကားဂိတ်ကစီးနားမှာဆိုတော့တနေ့တနေ့ပုံမှန်ဝင်ငွေကလေးကဈေးသွားဈေးပြန်စီးနေကြလူတွေရထားတော့စိတ်ရှရတဲ့သဘောမှရှိပါတယ်တနေ့ခါတိုင်းလူမှာပဲကိုကျော်ကြီးတနေ့ကိုစိုက်ကားဆွဲရင်အချိန်တန်တော့ဘုံဆိုင်ကလေးကိုပြေးပြီးအရက်ကလေးတောက်ဖြစ်တယ်နောက်ပြီးတော့ပြန်နေကြလမ်းအတိုင်းပဲစိုက်ကားကလေးကိုတီအီနေရင်ဈေးဘက်နာကိုပြန်နေကြလန်းကလေးအတိုင်းပဲပြန်လာခဲ့တယ်ဒီနေ့မှာတော့ခါတိုင်းထပ်ပူပြီးတော့မှောင်မဲနေသလားလို့တွေးမိတယ်ပဝင်ကျင်မှာလည်းထူးထူးခြားခြားအရင်ကြားနေကြညီပရစ်ကလေးတွေရဲ့အော်တန်အောင်မကြားရောက်လောက်တဲ့အထိစိတ်ငြိမ်နေတာကိုတော့သတိထားမိပါတယ်လမ်းမီတချို့ကလည်းပြက်လိုက်လာလိုက်နဲ့အရက်ဆိုင်ကပြန်လာတဲ့လမ်းမှလည်းနာရီအိမ်တအိမ်ကိုမြင်ခဲ့ရသေးတယ်။ဘယ်ကနေဘလို့ဥနေမှမသိတဲ့ခွေးအုပ်ကြီးဥနေတဲ့အတန်ကလည်းအသေးသေးအယူရေဒီစိတ်ဝင်လာအောင်ကြောက်စရာငွေသက်တွေရနေမိတယ်။ကိုကျော်ကြီးလိုအကြောင်းလမ်းမရှိတဲ့သူတော်မှဒီလိုညမျိုးမှကြောရှမ်းနေမိတာအမှန်ပါပဲ။ဆိုင်ကားရှင်နင်းကလေးကိုတဖြည်းဖြည်းလေးနင်းနေရခက်မြန်မြန်လေးမတိမတာနင်းကြည့်လိုက်တယ်စိတ်ထဲမှာကတော့အိမ်အမြန်ပြန်ရောက်ရှင်နေမိတယ်အရှင်ကလည်းတကောင်ဆိုတော့လမ်းပေါ်မှာလည်းလူသူကင်းမဲ့နေတဲ့အပြင်လမ်းမကြီးတွေမှာတော့ကားအသွာအလာမရှိသလောက်ကျဲနေတဲ့အရှင်ပေါ့ကုကျော်ကြီးတယောက်ထဲဈေးပိနာကလမ်းကလေးအတိုင်းဆိုင်ကားကလေးနဲ့ဈေးပိနာကလမ်းကလေးနားလေးရောက်ရောကုကျော်ကြီးသူ့အရှင်နာကမြင်ကွင်းကြောင့်တစ်ချက်တော့တွန့်သွားမိတယ်နောက်ကြောကိုစိတ်ကိုကိုပြန်ထင်းရင်မျက်လုံးကိုတီရှာအမူးပြောင်းအောင်ပို့လိုက်ရင်အဲ့ဒီမြေခွင်းကိုတီရှာပြန်ကြည့်လိုက်တယ်။လာရောက်ထိန်ထိန်လင်းနေတဲ့ညအလယ်မှာကတော့သူမြင်နေရတာကအမူးသမားတစ်ယောက်ကားလမ်းပေါ်မှာကန့်လန့်ကြီးလဲအိတ်နေတာ။ကိုကျော်ကြီးကလည်းအမူးသမားအရှင်းရှင်းအတူတူဆိုပြီးတော့ကိုချင်းစာပြီးသူ့စိုက်ကအရှိတ်ခတ်ဝီဝီမှလှဲနေတဲ့အမှုသမားကိုညဘက်ကြီးလူမသိသူမသိကားကြိတ်ခံရပြီးတည်သွားမှဆိုးတဲ့စေတနာနဲ့သူ့စိုက်ကပေါ်မှာတက်ထားတဲ့ဘဲကလေးကိုဆက်တိုက်တီးပြီးတော့အတိပေးလိုက်တယ်
ถ้าไปเมื่อตู้เชี่ยกาเลนี่เดียจ้ากาตู้เชี่ยเล่าเล่าอยู่เมื่อเล่าตัวไปรอไอ้เมียจ้าไอ้นี่รักกูเปลี่ยนจุดเกียร์เลยน้าจ๊อกูจะจีเซมิเชียร์ไปตอนนู้นมาพี่เมื่อสูบีใส่กาบอกกาอัตตากลีเซมีตู้เชี่ยน้ากาลูน้ากูลิลลี่กังกังชาวตัวยิ่งแล้วเปลี่ยนลายลีเดเฮียมูยันเล่ลูลูกังกังมูซังกว่าดีมาล่าไอ้เมียเนี่ยงามมวยงามซาจันเดบุกว่า กูจะจีสก้าส่งมาเว้จะพักการลูกาอ่ะที่มาพิวเร่ปูเน่ปูเล่าลาบีเลนี่เรนี่อากาศสักเน่เก้าท่าไรเดเอรินเอามาโรเล่นเก้าเล่นเก้าเน่กูจะจีน้ากูพิลาบาลีโอจะพักการลุยทุสันเน่พิวอุโมงค์กูจะจีกาเล่จะเชิดตัวต้นตัวบีจังจีนีโรมาเว้ฮอกูกาตัวน่าอยากลาโรเม่น่าอยากขาเลนี่โอกูจะจีจะพักการลูกูติดดิชาชามีลายาเร่ ตู้สีกูพิลานี่เรตัวลูมหกเพนเน่เนี่ยมีอาตชาลูเบ่พ่อเนี่ยนี่อากาพ่อเป็นเนี่ยนี่อากาเป็นเนี่ยพี่อากาเนี่ยเรื่องจีเนี่ยอายุสิบจุดเนี่ยพี่อามีโรพี่อามีอันดีพี่ตุ้งเลยนี่เรื่องขนาดกูจีเนี่ยไม่มาจีจะอยากปองเสียงหามิวเนี่ยแต่ยังพี่นี่รักกูมีโรพ่อพี่ก้ามเลยกูจะจีเลยใส่กากูทายยี่ปีโรโอรามออนไลน์คุยพี่ว่าพี่กูจะนี่รักพี่โรรับเบ่ ตู้เปลี่ยนเลยน้องกาไลลีเน่มีมลลูมีมลลูพี่ยิ่งกูจะจีเล่เต้แต่พี่ไล่จ้าสุระไปยาวลูไปเป้าตัวแมงกูมาตีไล่น้องสาวน้อกูจะจีตรียาลาลากาตุรุ่นเนมีกาอติซาสิยงลีตะคูมาพี่นี่เร่ตู้ตรีเล่นนี่ร่าจะยับพี่รอเมสุรากูเล่ตีไล่เจ้ปีน้ามาเล่สวยมิวรินเน่จูเชื่อใจนี่ตากลีกาเล่สวยเด็ดจีเน่สังจีนี่ร่าบ่เฮ้กูจะจีตรียาลาบีลา ตอนเสียวเวงกูตอบไม่มาอ๋อกูจะจีกูจะจีบารีพี่เขยอะไรไปพี่ลูกหัวใบเยอะกว่ากันแล้วพี่น้ำมาตัวเอ็นี่อะไรดูเฮ้งั้นงั้นเป็นมาเอ็งลูเลยพี่น้าก็เอาเดินดิสก้าจ้ากูจะจีไม่ตีตลุลุเนี่ยเปลี่ยนมีไรเจ้ฮอบยาขมยาใส่กากาโรซีพี่น้าก็แล้วมาต้องมาเข้าไปทาราไอ้น้าก็เองก็ไม่ได้จารมีลูติงท้าไปได้ลี ลูกอาเราหัวไปเยอะกว่ากันแล้วพี่น้ามาเลนี่ได้ด้วยลูกอาจารย์จ้าท่านเนี่ยเจ้าดูรีด้วยวิปีลาระขมยังกูเตะวิโรเสียงจริงไรยาระเบขมยังอายุรีเต็มตอนในรอบยาอารมณ์จงจีจ้ารอเลยไปกล้องเลยเบียตาดมีเนี่ยไม่มั่นใจเลยเท่าแสนมาโอเอริขาจ้ามากูจะจีอพี่อพี่กูตีชาตีตัวบีตูพี่เขยรารีอพี่ลุงวิโรโมโซลูตรีเลตัวรารีกูว่าเปลี่ยนยังไร ตะคูเนตะคูใช้สมิลาราเนตูพี่พี่แค่ตมยากูอาลงกานาเลียวติดติชาชาเชียงบียาไลดอเรเอริกาจามาลูเรกาเลแลนตัวจาบิโรตะเกล้าสุรามิลาจาเรตะชูกาเลกูจอจีเอเยจังจังบีชอบโยเรลุตัมมาจาเรนาวไปลารีตัวจาลาโรลูเรติลารากากูจอจีเอเพียนยาเบะตะเกาเยเอเชนลาลูเบียเดเอเชนดีมาเอริแลงกาเจ้าเทพเจ้าเอขาอนาวกานี กูจะจีจงตะลุเบแต่ยังมากับพี่ไล่จะตัดด้วยจงลาเด็กค่ะตรีนุ่ยจานีโรมากูจะจีสกากูเล็กขนาดจ้าเร่ซาต้าจีปาลายเล่ไล่สวยเร่ที่กูสู้เร่ลูจ้าเร่ตุชูจ้าโรเล่อพ่ออันนั้นวิเน่อันนั้นบีบีโรชาวลังเขียนอะไรลูเล่เปียวจ้าเร่อาลงกูสัสจีเองการโรเอรีแต่ยังมากับประตูเล่สุราโรอาลงเล่ยิ่งสามีจ้ามาบ้าจะเกลู กูเป็นเวนเจมาสิ่งที่คุ้มชีเร่เอริสีน่ามาเลยแล้วตัวลีที่คุ้มชีเร่ยาสุยลูเปียเตสุจะยาวเทียนเนม่าเอเบียร์เอคามิวริมาพยายามจะมีเวเนตรีทาวิโรเปียนจาบุอัตุมาจาบียาสิสีนี้อันเนี้ยพี่แมงลีพี่เดนียาริโกโรเปียวกุยมชีเร่อัตวะที่เล่าเป็นตรีพี่บียาสิ มื่อพี่มันนี่ดีแรงเลยกันนี่ยาแบตจะยาวเทียนเป็นยาเมสุยเลยอัจฉริยะมารอตะคุกุโรจูดุยท่าบ้ากูตากูจะจีนี่ยามาสุยปารีลมีเมสุรากูบอลีที่กันนี่เต็นซาปีเร่เงินเต็มมาสุเร่พี่ยามันสั่งแรงเลยการอที่มารีเมปิสงตัวบาร์เร่น่าต่อตาสิบีจาร์เร่เอพี่ตาปังดูเล่ช่วยแรงเชื่อมีจาบาซี